ကိုယ်ရဲ့အာဟိုရောက်ရှိနေရဲ့အဲ့တည်းမင်းသမီးလေးမေးများဒီစီဇန်ကိုမနေ့ကဖိတ်ထားတာပါသူ့မှာလည်းလေးတွေကနေတော်တော်လေးပြန်လာခဲ့ရတယ်ပေါ့နော်သူလည်းငှက်ဖြစ်သွားတယ်အဲ့တော့မင်းများဒီမှာတို့ရဲ့ဒုစာပုံမယ်ပြိတက်ကြီးကိုနှုတ်ဆက်ပေးပါဦးဟုတ်အားလုံးမင်းမလာပါ Thank you တူပါ ကျင်ရတဲ့စိတ်ဝင်စားတာနဲ့အဲ့ဟိုကမလားမိတ်မိတ်အေးမြရိုက်ထားတယ်ဟုတ်တယ်အပီးသေးဘူးပြီးသေးဘူးအားလုံးထိုက်ကြတယ်ဒီကတော့တဲ့ဘယ်မှာပြရမလဲမသိအဲလောလောဆယ်သူဂျာမနီမှာပြရတာတယ်အပြီးတော့နောက် US မှာလည်းပြနေတယ်ဒီကတော့ဖန်ဒင်အတွက်လောက်တာဆိုတော့လေမြေပြင်group တွေကြီးပတ်ဆိုင်ရောက်ချင်တာဆိုတဲ့အခါကျတော့အဲ့နိုင်ငံသားလှည့်ပြတယ်ဟာဘာပဲ funding ပြရဲဆိုတော့အဲ့လိုမျိုးလေးအရင်အဲ့ဒါတွေကိုအရင်လုပ်နေပေါ့နော်နိုင်ငံတကာအဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့ဘီရင်တစ်ချိန်ကြာရင်တော့အားလုံးကြီးလို့ရအောင်တစ်ခုအစီအစဉ်တစ်ခုဖြစ်မှာပေါ့လက်ရှိဒီစစ်ကောင်စီကနေပြီးတော့ဘုံကျဲတိုက်ခိုက်နေရတဲ့ပို့ပို့ဆိုးလာတယ်ပေါ့နော်အဲ့ဖြစ်ပြတွေ့ထဲမှာမှာတကယ်အထင်ရှားဆုံးကတော့ဗဇီကြီးကိစ္စပေါ့ဒီဗဇီကြီးကိစ္စပြီး
ယ်တန်းကဟိုစစ်ကောင်စီကမတရားအာဏာသိမ်းထားတယ်။နောက်ပြီးတော့ဒါအပြစ်မဲ့ပြည်သူတွေကိုလည်းမတရားဖမ်းဆီးထားတယ်။မတရားလည်းတပ်ဖြတ်နေတယ်။ဒီဖြစ်ရက်တွေကလည်းနေ့စဉ်နဲ့အမျှအဖြစ်နေတာပေါ့နော်။ဆိုတော့သတင်းတွေမှာကြည့်လိုက်မယ်ဆိုရင်ဟိုအထက်ဖက်စကိုင်းညာဘက်မှာဆိုလဲမီးရှို့ခံနေရတယ်။ထောက်လျှောက်ဟိုလူတွေကိုဖမ်းမိရင်လည်းတခါလေတပ်ပစ်တဲ့ကိစ္စတွေပေါ့နော်။ထောက်လျှောက်ဒီလေရင်နဲ့ဘုံကျဲတာနောက်ပြီးတော့ဒီရပိုင်းနေမယ်ပစီကြီးပြီးတဲ့အချိန်မှာဟိုတင်းဒီဘက်မှာဆေးရုံကိုတဲ့ပြီးတော့ဟိုဘုံကျဲချရတယ်ပေါ့နော်ဒီမှာဟိုတချို့ဆရာဝန်တွေလည်းဆုံရှုံသွားအသက်ဆုံရှုံသွားတယ်ခလေးတွေလည်းထိခိုက်ဒဏ်ရာရတယ်ပေါ့နော်ဟိုဆေးရုံတစ်ခုဆိုရင်18နှစ်အရွယ်လူငယ်တယောက်တစ်ခါတည်းပွဲချင်းပြီးတိတ်သွားတယ်ပေါ့နော်ဆိုတော့ဒီဆေးရုံတွေကိုအဓိကထားပြစ်မှတ်ထားပြီးတိုက်ခိုက်နေတာအစိုးဆုံးပေါ့နော်ဆေးရာဇဝဲမှုပေါ့နော်ဆိုတော့အဲဒီကိစ္စတွေကိုဒီပျော်ပွဲရွှင်ပွဲတွေလောက်ပြုံနဲ့ဖုံးသွားမယ်လို့ကျမတို့ကတော့မယူဆဘူးတူတူအနေနဲ့ရောဘယ်လိုမြင်လဲအဲ့လိုပေါ့တို့ဒီသတင်းတွေကိုဖောက်အောင်ပေါ့နော်တို့အခုဆိုတော့မျိုးစုံစူးစမ်းရပေါ့နော်ပြည်တွင်းမှာရှိနေတဲ့လူတွေကြတော့အဲ့လို pressure ပေးခံရတာကြီးလည်းအများကြီးပဲဆိုတော့မဖြစ်မနေချိန်ချောက်တာတွေပါနေနဲ့တက်ကြရမှာပဲလေဒီလားအဲ့လိုဆိုတော့ပို့ပြီးတို့ကစီပြီးတော့အရန်စီကားပြီးတော့အဲ့ကိစ္စကိုပဲလူတွေကိုပြောအောင်လှုပ်ချင်တာပေါ့နော်ဒါပေမဲ့လည်းသူထင်တဲ့အပြင်တာမန်ပြည်သူတွေပေါ့နော်ပြည်သူလူတွေအတွက်ကကြတော့ကိုယ်နိုင်ငံကြီးကငြိမ်းမမငြိမ်းချမ်းနေတာဆိုတော့ခါကြတော့ဟိုတို့ဘလောက်ပဲတစ်ဖက်ကတစ်ဖက်လက်နဲ့ချင်းချောက်ပြီးတော့စီကားအောင်လှုပ်လို့ပြည်သူကမပါဝင်ပေါ့နော်ပါဝင်ပြီးမစင်နှွှဲအမှဖြစ်မှာမဟုတ်ဘူးလို့တို့ကယုံနေပေါ့နော်ကိုယ့်ပြည်သူကိုယုံနေပြီးတော့ဟိုဒီတို့တက်နေဖြတ်နေတယ်ဆိုတော့သတင်းတွေကလည်းအကုန်ထွက်လာဟိုသူတို့ပြောနေတာလေခုခေတ်ကြီးက online media ရှိရဲနောက်ဖုန်းတန်းဖုန်းသက်ထဲမှာကင်လာတယ်အဲ့တော့ဒီပစီကြီးဆိုလဲသူတို့ဖုန်းလို့မရခဲ့ဘူးပေါ်လာတာနောက်ဟိုတနေ့ဖြစ်တယ်မကြီးပင်ရွာကိစ္စဆိုလဲပေါ်လာတာပဲပေါ်လာတာပဲအဲအကုန်လို့ပါအဲ့လိုအကုန်လုံးကသူတို့စီးရုံမျိုးမတရားဘုံကျဲတိုက်ခိုက်နေတာဟာပေါ်လာပဲဖြစ်တဲ့အတွက်ဘာတွေနဲ့သူတို့ဘယ်လိုပဲပြည်သူကိုအာယုံလွှဲလွဲဟိုတော်လန်စိတ်ရှိရဲ့ပြည်သူကတော့တော်လန်ရေးထဲမှာရှိနေမှာပဲတော်လန်ရေးသတင်းတွေကိုစိတ်ဝင်စားဒီပျော်ပွဲရှင်ပွဲတွေမှာပါဝင်မှာမဟုတ်ဘူးဆိုတော့ဒီကြားထဲမှာလည်းတခုရှိရမကြခင်အကယ်ဒမီပေးပွဲလာတော့မယ်เนาะဆိုတော့တူတူအမြင်လေးရောဘယ်လိုရှိလဲအကယ်ဒမီပေးပွဲပေါ်မှာအရင်တော့အကယ်ဒမီစုရခဲ့တဲ့လူတယောက်အနေနဲ့ခံစားချက်ခင်အရင်တော့ကပေါ့เนาะဒီအာနာမသိရင်ဆိုရင်တော့အကယ်ဒမီပေးပွဲဆိုရင်
Pure away, do looking at the mark, volunteer dog, daddy, come on, ocean dog, daddy, come on, a low go pay, didn't go by, but do some women, and no, pray that he don't think of one. No, lower the size of a woman, pure now makeup artist to do not be a male, but I don't know, a go long, that I do not know, pure CIE. Then I didn't get me people about that day, ပြောဘလို့လို့ပြောနိုင်မှာလဲเนาะအခုလူတွေအများကြီးဘာပဲတိုင်းပြည်မှာအများကြီးနိုင်ရေးဖြစ်နေတဲ့အိမ်တွေကအများကြီးပဲဆိုတော့လေကိုပြောတော့ပြောနိုင်ကြမယ်လို့မထင်ဘူးဒီနေ့အကယ်မီပြေးပွဲအတွက်အကုန်လုံးလို့ပေါ့เนาะဆိုတော့ဟိုကြည့်ရအောင်ဟောပါပါဒီဖဲကျင်နေဆိုတဲ့အဓိပ္ပာယ်အကြောင်းဒီသူတို့ဟိုဗီယက်သွားပေးရမျိုးသူတို့ဗီယက်သွားပေးလို့ကျွန်တော်တို့ဘက်ကဘာမှမထိခိုက်ပါဘူးသူတို့ဟိ
be angry, why be dia ya? Tidak pilih cina apa di Facebook, jadi di social media ni macam macam ni. Tidak lama, betul hari ya. Jadi dekai, amat dekai di mabawen cina, pun ada beberapa mabawen usulaga. Tidak lama pun belum, tidak boleh lama. Tidak dekai cakap tuan, lupa lah. Tidak boleh macam lupa macam di boleh cina tarik di sari video ni pakai AI hari agong lo. ตามวีเอฟบ้างกูมันมันไม่ใช่เนี่ยตัวนั้นชอบกันตัวไอ้ตัวหายยาแล้ววันลุงไม่ใช่เลยส่วนใหญ่ไปลุงไปแล้วมีไอ้พวกพวกนี้ต้องทำตรงนั้นดิโซเชียลมีเดียหามาลุงไม่ใช่เลยหามาอะไรแต่ที่เป็นเพจเนาะนะอะไรแต่ถ้าพัฒน์มาแล้วได้แต่ถ้าพัฒน์มาแล้วได้วะนะแต่แกโอ้แต่คุณน่ะมาตุเบียวว่าตัวไปด้วยอ่ะลุยอ่ะถ้าประชาไปแข่งมาแล้วดีไปเรื่อยมาเนี่ยไปเรื่อยมาเนี่ยอาจจะเช่นไปถ้าตัวเส้นไม่ใช่ไม่ใช่ตัวแต่
တယ်ဘာလို့လို့သူကဝင်မလဲဘူးသူလူတယောက်ကိုဒီရဲဆက်တဲ့ပြုတ်ပဲဝင်လဲအဲ့တော့ပြည်တွင်းလူရဲ့ pressure ပေးခံရတာဖြစ်နိုင်တဲ့အတွက်ဖြစ်မနေတက်ရောက်မယ်ဆိုရင်တော့မှဒီကျွန်တော်တို့ဒီဘက်ကဟိုဒီဒီပြည်တွင်းပြီးနိုင်ငံအခြေအနေနဲ့တစ်ချက်တော့ပြန်ပြီးတော့စဉ်းစားပေးကြအောင်ပါနော်ဟုတ်ကဲ့အဲ့ဒါအိုးအားလုံးစာလေးပို့ကြတယ် comment လေးမှာတခြား guest တွေကိုလည်းမျှော်လင့်ထားတယ်ဆိုတော့ပထမကျမတို့ပထမဆုံးကတော့ကိုပရိတာဖြစ်တယ်အခုကတော့ပိုင်ဖြိုးသူပေါ့နော်ပိုင်ဖြိုးသူကိုပထမဆုံးစာလေးဆောင်ဖတ်ပေးဖို့တောင်းဆိုချင်ပါတယ်